အားလုံးပဲမင်္ဂလာပါရှင်ချို cooking channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့ချက်ပြမယ့်ဟင်းလေးကတော့ပဲပြားကြော်ကြာမဆိုင်ချင်းဆက်ဟင်းလေးပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုပေးကြပါအောင်နော်ဟုတ်ကဲ့အရင်ဆုံးအိုးပူလာပြီဆိုရင်တော့စီထည့်ပါတယ်ရှင်စီပူလာပြီဆိုရင်တော့ကျွန်မပဲပြားအရင်ဆုံးကြော်ပါမယ်ရှင်ပဲပြားကိုကျွန်မကြော်ပြီးမှချက်မှာပါเนาะအဲ့ဒီအတွက်ပဲပြားကိုအရင်ဆုံးကြော်ပါမယ်ရှင်ပဲပြားလေးတွေကိုကျွန်မ3ကန်တုံးလေးတွေတုံးထားပါတယ်ကဲတစ်ဖက်ကကြက်ပြီဆိုရင်တော့ဒီညှက်လေးနဲ့ပေါ့နော်အသာလေးတစ်ဖက်ကိုလှန်ပေးရပါမယ်ရှင်။သွားပဲပြားနည်းနည်းလေးတစ်ဖက်မှာမကြက်လို့ရှင်ကတ်တတ်တယ်ပေါ့နော်။စီလေးလည်းနည်းနည်းနဲတဲ့အတွက်ကျွန်မစီထပ်ထည့်ပါတယ်ရှင်။စီများများလေးနဲ့ကြောရပါမယ်နော်။ဟုတ်ကဲ့ပဲပြားလေးတွေကိုကြက်ပြီးဆိုရင်တော့ပကံနဲ့ဆယ်ပြီးတော့ထည့်ထားပါမယ်ရှင်ဟုတ်ကဲ့ပဲပြားတွေအားလုံးကြက်သွားပြီဆိုရင်တော့ကျမတို့စောစောကပဲပြားကြော်ထားတဲ့စီတွေကိုကြိတ်ထားတဲ့ကြက်သွန်ဖြူကြက်သွန်နေထည့်ပါတယ်ရှင်ပြီးရင်တော့ကျမတို့ထုံးစံအတိုင်းပေါ့နော်ဆန်နှင်းထည့်ပါမယ်ရှင်โอเคဆန်နှင်းလေးထည့်ပြီးပြီဆိုရင်တော့ကျမတို့ဒီကြက်သွန်လေးတွေညီပြီးတော့ဝေးတာတဲ့အထိကြော်ပေးရပါမယ်ရှင်ပြီးရင်တော့ကျမငရုတ်သီးအစိမ်းမှုန့်ထည့်ပါတယ်ရှင်ပြီးရင်တော့နည်းနည်းကြကြလေးစီတက်ပေးရပါမယ်ရှင်ဟုတ်ကဲ့စီတက်တာကြက်ပြီဆိုရင်တော့ကျမတို့ကြော်ထားတဲ့ပဲပြားတွေထည့်ပါတယ်ရှင်ပဲပြားလေးတွေကိုနှံ့အောင်လို့ဟိုဘက်ဒီဘက်လှန်ပေးရပါမယ်ရှင်ဟုတ်ကဲ့ပဲပြားထည့်ပြီးရင်တော့ကျမတို့ဒီငရုတ်သီးနဲ့ပေါ့နော်နည်းနည်းလေးနှံ့အောင်လေးမှွေပေးပါမယ်ပြီးရင်တော့အရသာအတွက်ကျမပဲပြားလေးကိုစိတ်ဝင်အောင်ပေါ့နော်ငပြားကြီးထည့်ပါတယ်ရှင်ပြီးရင်တော့ချိုမှုတ်ထည့်ပါမယ်ရှင်ဟုတ်ကဲ့ပြီးရင်တော့နည်းနည်းလေးနှံ့အောင်မှွေပေးရမှာမယ်ရှင်ဒါဆိုတော့ဒါမှသာဒီပဲပြားလေးကိုအရသာဝင်အောင်ပေါ့နော်ပြီးသွားရင်တော့ကျွန်မကြာမဆိုင်ထည့်ပါတယ်ရှင်ဟုတ်ကဲ့ပြီးသွားရင်တော့ကျွန်မငရုတ်သီးစိမ်းထည့်ပါမယ်ရှင်ရုပ်သီးစိမ်းလေးကိုပေါ့နော်ကျွန်မချမ်းပြီးတော့ထည့်ပါတယ်ရှင်စအောင်လို့ပေါ့နော်ဒီဟင်းလေးကလည်းလွယ်ကူရိုးရှင်းတယ်ပြီးတော့ကုန်ကြစိတ်လည်းသက်သာတယ်အရသာလည်းကောင်းမွန်တဲ့ဟင်းလေးတစ်ခွက်ဖြစ်ပါတယ်ရှင်ပြီးရင်တော့ကျွန်မရေလေးကိုအရန်အများကြီးလည်းမထည့်ဘူးပေါ့နော်အနေတော်လေးနည်းနည်းထည့်ပါမယ်ရှင်ဟုတ်ကဲ့ပြီးသွားရင်တော့ကျမတို့အ
ဖုံးလေးအုပ်ပြီးတော့ခဏတည့်ပါမယ်ရှင်ဟုတ်ကဲ့စူလာပြီဆိုရင်နော်ဟိုဘက်ဒီဘက်လှန်ပေးရပါမယ်ရှင်တချို့ကြတော့လဲစီပြန်ကြိုက်တယ်ပေါ့နော်စီပြန်ကြိုက်ရင်တော့စီပြန်ချပါရှင်ကျမကတော့အရည်လေးနဲ့ကြိုက်တဲ့အတွက်အရည်နည်းနည်းလေးကြံအောင်ခြံထားတယ်ပေါ့နော်ဟုတ်ကဲ့အရသာလိုတဲ့အတွက်ကျမစားထပ်ထည့်ပါတယ်ရှင်ပြီးရင်တော့တေချာလေးမှွေပေးပါမယ်ရှင်ကဲအခုနေထားလောက်ဆိုရင်တော့ရပါပြီเนาะအခုဆိုရင်တော့အရသာကောင်းမွန်နဲ့လွယ်ကူရိုးရှင်းပြီးတော့ကုန်ကြစိတ်လည်းတက်တာတဲ့ပဲပြားကြော်ဂျာမန်ဆိုင်ဟင်းလေးတစ်ခွက်ရပါပြီရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်။